Ukraine ha saung ya de ma tai mi Russia set tat ko tai khai pho sei yin ne ya yu mu ko a kaung aung lou saung ni de atwat Kiev a ni ne lagaung ye a ye ba de sin mye bien yi man chat ta chou ko ya yu me lan chang paw yaung ni paw ya de lo Ottawa 3 ya ma a chi nan pinagon taung yin shi tu ga pyo cha ba de sit pwae sat tin ga bi naw bai Ukraine tat twe ga naingan taung mai ma ji ji ma ma aung mwe ya shi ga de ni ne ta ni de ma နိုင်ငံတကာလုံခြုံရေးဆိုင်ရာလက်ထောက်ကာကွယ်ရေးဝင်ကြီးဆယ်လက်စတီဝေါ်လန်တာရဲ့အထက်ပါသုံးသက်ချက်ထွက်ပေါ်လာတာဖြစ်ပါတယ်။ယူကရိန်းတပ်တွေဟာရုရှားရှေ့နဲ့တပ်တွေကိုထိုးဖောက်နိုင်ခဲ့ပြီးဒီပရိုမြစ်တခြားလင်းမြစွာတက်လာခဲ့ရာရုရှားစစ်သား1000မှောင်များစွာအတွက်ထောက်ပံ့ရေးလမ်းကြောင်းတွေကိုချိန်ချောက်လျက်ရှိပါတယ်။ခါကီဖ်နဲ့ဒိုနက်တို့မှာညမကြာမီကအံဝဲတွေရရှိခဲ့တဲ့အတိ
lo Wallander ga Washington ma shi de Center for Strategies and International Studies ajan pi apwe ko pyo ba de Russia atwet song sai mu re ga sit pwe ko kok kae ni de pojou twi ko lu lu ga pyin pyin tan tan we ban ne a ni tha ko phit paw si ga bi Moscow a ni ne tat pwe re de sait dabai su si mu ko lou saung mo chat chin nyun ja ya de a ni tha phit si ga ba de Ukraine ko lan ne tat sin pe da ne ajan pe da re ko lou saung ni de America a ni ne Ukraine ma Russia ye ji ji ma ma sit ko ko ma myin ya de chaung a mi ma phaw lo de American sit tat taw win shi tu ga pin na kon tadin taw twi ko pyo ja ka ba de တိတိတတပြောရမယ်ဆိုရင်တော့ရုရှားစစ်ကိုနည်းနည်းကိုပဲကျွန်တော်တို့မြင်ရပါတယ်။ဒါပေမဲ့လက်ရှိအနေအထားမှာကြီးကြီးမားမားစစ်ကိုပို့တာမရှိပါဘူးလို့အဆိုပါတာဝန်ရှိသူကပြောကြားခဲ့ပါတယ်။ရုရှားသိမ်းပိုက်ထားတဲ့ယူကရိန်းဒေသ၄ခုရဲကဒေသတစ်ခုမှာတည်ရှိတဲ့အရေးပါတဲ့လိုင်မန်းမျိုးဟာရုရှားစစ်သားတွေရှင်းလင်းသွားပြီလို့အော်တိုဝါနေရက်မှာယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီးကပြောကြားခဲ့ပါတယ်။ KF နဲ့အနောက်နိုင်ငံတွေကပြစ်တင်ရှုံချခဲ့လင့်ကစားသိမ်းပိုက်ထားတဲ့ယူကရိန်းနေမျိုးတွေကိုရုရှားပြည်တော်စုနဲ့ပေါင်းစည်းမှုကိုရုရှားကဆက်လက်လှုံ့ဆော်ခဲ့ချိန်မှာရုရှားကျူးကျော်မှုကိုတွန်းလှန်တဲ့ယူကရိန်းရဲ့သတင်းပတ်များစွာကြာမြင့်တဲ့တံပြန်ထိုးစစ်အတွင်းလိုင်မန်းမျိုးမှာရုရှားစစ်သားတွေရှင်းလင်းသွားတဲ့နောက်ဆုံးဖြစ်ရပ်ဖြစ်ပေါ်လာတာဖြစ်ပါတယ်။နီပရိုမြစ်အနောက်ဘက်ကမ်းမှာယူကရိန်းတင့်ကားထိုးစစ်ရှေ့ကိုချီလာတယ်လို့ရုရှားကဝန်ခံခဲ့ပါတယ်။